Yeah.
Bye.
စင်ကကလေးတို့ဘဝမှာပျော်ပါဘူးရလွယ်ပါရဲ့ကိုရရနဲ့တင်းတင်းရောက်ရဲ့စာကြိမ်ဒီငိမ့်စာရဲ့မျက်နှာလေးပြဆော်ပြေးသလိုအမြင်ပေါ်နိုင်လေလိုင်းတွေရမလှချတော်လောင်အိမ်တွေကငှက်အပြစ်မပြမလာခေါ်တဲ့သဘောတယောက်တော်တယောက်တော်သူအနံ့တယောက်တော်တယောက်တော်သူအနံ့ယောက်တော်တယောက်
que me un la peso pone le un me pues aún hay nezala y un día me lucha ne de bo Jejuire nyaya pihaba